懂我买的。懂到么皮的公家是硬的。不加布丁包呀。我把那巧克力呢，那那木木里呢，都加出来里呢。แต่มอดีเอชูเรลีเนี่ยอารมณ์ป้องสลายดอกพามาโปรตีนทุกข์กลับไปนี่เย่แน่นี่กระซงเย่อีเย่แน่นี่เจ้าเนี่ยเดี๋ยวอีเย่แน่นี่นี่เย่แน่นี่สัวเบย์ยาวลูกยาวตัวมันตีมาไม่เข้าไอ้รอกคุณลุงอยู่ซงซงเลนเลนลีเนี่ยลูกเต่าเจ้าเอ็มแดนเต่าลูกกองเนี่ยเอ็มแดนเนี่ยจูจีจูทูอาเล่เมลูจังหวะเย่อามาแค่เนี่ยไอ้ท่านี่ลูกเต่าจีอารมณ์ไม่เหม่งแล้ววะฉันว่าเราไมเคิลกีเอชวะฉันรู้ลูกประวัติมาลีดีอันนี้จดตาตีเนี่ยค่ะขนาดกูจีทว่าอ๋อดูตีเนี่ยค่ะมาบอกสวยมีตัวตองตงไปเลยสิเด็กสองตัวกงจ้าสิตาตาไปดอกอาญาตาทุกแกก้ามุบิฮาระตัดดิจวยว่าจะป่าวเนี่ยกลับไปพิโยลีตะขวากูบลูมิวพิโยพยามเลสูรากูดีนี่ตีเซ็ตไปบ้างไหมอารมณ์ไหมจงเนี่ยดูสูงที่ไล่ไปจีชูไปจ้าบ้างดูดูพอแล้วเนาะซาจักเลย Personal Trainer Michael GH ไว้ชาบัวตัวละอสีชาบัวตัวละจัตตาทั่วบัวตัวละไว้ตับบัวตัวละ6ปอจนาละตะอูเชนตีดันพีดีอภเวไลกรุ๊ปพีดีနေရာမရွေးအချိန်မရွေးကစားနိုင်သည့် online PT သင်တန်းအပြင် training and diet program များဖြင့်လည်းလာအနေငယ်အတွင်းကျန်းမာစွာဖြင့် body transformation ဖြစ်ဖို့အာမခံဖြင့် train ပေးနေပါအာမပရိုတင်းတစ်ခွက်ချော်ဆက်တဲ့အနေအားမှာပါဝင်တဲ့ပါဝင်ပစ္စည်းတွေအနည်းငယ်တော့ကျွန်တော်ဂလဘဲပေါ့ရေခမ်းအောင်ကြောင်ပြုတ်ပြီးသားပါနော်ရေခမ်းအောင်ကြောင်ပြုတ်ပြီးသား၅ချက်သားပါဝင်ပါတယ်ကျုပ်နှလုံးထည့်ပါမယ်ပြီးကြတဲ့ကစုံ site normal site အသေးလေးပေါ့နော်အားလေးလေးလုံးပါပါတယ်ဒီမော်ကြီးတစ်ချမ်း1500တန်တစ်ချမ်းကို3ပုံပုံတစ်စိတ်ပေါ့နော်အဲ့ဒါတစ်ချမ်းပါပါတယ်ပြီးကြတော့မပြောသေးတလုံးပေါ့နော် over ten chocolate over ten chocolate ရတာတထုပ်ပါပါတယ်ပြီးရင်တော့တကြားပေါ့ဒီမှာပါဝင်တဲ့ပါဝင်ပစ္စည်းတွေအရောဒါပဲဖြစ်ပါတယ်အဆုံးအနေနဲ့ဂလဘဲဆိုတော့ပရိုတင်းကာဗွန်ဟိုက်ဒရိတ်တွေဘောကျော်ဝါသာပါဝင်တဲ့ဂလဘဲနဲ့ကြက်ဥကိုပထမဆုံးအနေနဲ့တော့စားထည့်နော်ဂလဘဲကိုအဓိက main ထားပြီးကျွန်တော်တို့ထည့်တယ်အဓိကပရိုတင်းဓာတ်အတွက်ကတော့ကျွန်တော်တို့ကြက်ဥကနေပရိုတင်းဓာတ်ကိုအဓိကယူရဲပေါ့ဒါပေမဲ့ကြက်ဥရဆေးတွေရန်ကြီးနေတဲ့အတွက်အများကြီးမသုံးနိုင်တော့ဘတ်ဂျက်ပရိုတင်းအနေနဲ့ဒီနေ့ဖြောပြတာဖြစ်တဲ့အတွက်ကြက်ဥနှလုံးမဲ့သုံးပါမယ်အနှစ်ပါထည့်ပါမယ်ကြက်ဥရဆေးကြီးရဲ့အနှစ်ပါထည့်မယ်เนาะอันนี้เลยว่าแท้สีชาเนี่ยดูดีนี่เนี่ยก็ตะชาปูเลยตะคูเนี่ยจนตะพันเปลี่ยนเลยตินเสร็จไปบ่าวมั้ยทุกคู่อ่ะก็เวทเกนตะมาดิด้วยอีกาทาร์เก็ตทาไปแล้วดีปูโยเลยก็ฟันดีไปได้ဖြစ်ได้ด้วยเวทตัดสีมั้ยอ่ะซากုံแท้มาว่ะโอเคพี่เนาะกระซงไฟเบอร์อเมนตัดดิโปรตีนตัดดิเลยจ่อกว่าตาปาได้คาร์โบไฮเดรตตัดดิจ่อกว่าตาปาได้ด้วยกระซงกูเลยแท้ไปบ่าวมั้ยလေးစင်ကနေလောက်တဲ့ခါမှလည်းပူပြီးတော့လှုပ်ဆောင်နိုင်ကြောင်းနေပူကောင်းနေပေါ့အစားအတွက်ရန်ကောင်းနေမပြောသေးတလုံးဖြစ်နေကျွန်တော်တို့ထည့်ပြီးပါတယ်ဟေးနောက်ဆုံးကတော့တင်မော်ဒီပေါ့ဒီကျွန်တော်တို့ဒီဂလဘဲတွေကစုံးဦးတွေမပြောသေးရရအရန်ညှိရဲ့ညှိရဲ့အဲ့ဤလေးလေးအကြတာကိုကျွန်တော်တို့ကတင်မော်ဒီအနက်တင်းတင်းမှုမှုလေးကထိန်းရမှာဖြစ်တယ်လို့ပဲရောထည့်လိုက်တယ်ဒီကတင်မော်ဒီမထည့်တဲ့အခါဘလို့ဖြစ်လဲဆိုစိတ်ရွှင်ရွှင်နိုင်စားတာအရန်ရုပ်ပေါက်လေးကအစင်မပြူစားတာအော့အန်ကျွန်တော်တို့ကဖြစ်တယ်အဲ့လိုတွေမဖြစ်အောင်တင်မော်ဒီကမဖြစ်မနေထည့်ပေးပါဒီကြတော့တင်မော်ဒီကဝမ်းမှန်တယ်အသားရည်လာတယ်နော်ညာဗိုက်တာမင်တွေကျော်ကားလာပါဝင်တဲ့အတွက်အရန်ကောင်းမွန်တဲ့အသီးတစ်မျိုးဖြစ်တယ်အဲ့တော့တင်မော်ဒီကမဖြစ်မနေထည့်ပေးပါလို့ကျွန်တော်ကတော့အကြံပြုပါတယ်ဗျာโอเคတင်မော်ဒီသုံးစက်ဟိုပါတဲ့ချောကလက်နဲ့တင်းတင်းမွေ့မွေ့လေးနဲ့အင်မတန်တောက်လို့ကောင်းနေအောင်လို့ဟိုပါတဲ့ချောကလက်ကတော့မဖြစ်မနေထည့်ပေးမှရပါမယ်နော်ဒီကောင်ကတော့ဒီကအချုပ်ပေါ့နော်အထုပ်ပဲပုံမှန်ဆုံးတော့နှထုပ်ထည့်တာပုံကြားသေးတွေရမ်းများတော့မထည့်နိုင်တော့လောက်လို့ပဲတင်းတင်းမွေ့မွေ့တောက်ကောင်းအောင်လောက်ပဲထည့်တာမျိုးထဲမှာစီးချိုသွေးချိုမရှိဘူးဆိုရင်တော့ဒီတကြားကိုထည့်ပါစီးချိုသွေးချိုရှိတယ်ဆိုရင်မထည့်ပါနဲ့နော်ကျွန်တော်ကတော့မျိုးထဲမှာစီးချိုသွေးချိုမရှိဘူးပြီးတော့တော့အနေချိုချိုစိမ့်စိမ့်လေးနဲ့တောက်လို့ပိုအရသာမင်းမင်းလေးတောက်ကောင်းစီနေတယ်ကြာအဲ့တော့ကျွန်တော်တကြားကိုထည့်တယ်နှစ်ဆုံးလောက်ထည့်ဒီကတော့ဝမ်းကြာလောက်ပဲကျွန်တော်ထည့်မယ်ဖြိုကြည့်တဲ့ခါနည်းနည်းပစ်တယ်ဆိုရင်ရှည်ထက်ထည့်မယ်မပြည့်ဘူးဆိုရင်တော့ဒီတိုင်းလေးပဲတောက်ပါကျွန်တော်ကလည်းဖြစ်ဖြစ်လေးကြိုက်တယ်ရှားသူတွေအနေနဲ့ကလည်းကြက်ကြက်ကြဲလေးကြိုက်တယ်ဆိုတော့ရေးသေးနည်းနည်းတူထည့်ပြီးပေါ့ဒါပေမဲ့အရင်ဆုံးချော်ကြည့်လိုက်အောင်ပါဆက်ကြည့်ချော်မယ်နော် ready တော်တော်ကောင်းတယ်အေးအဲ့ဒါရလာလေအရင်လေးမချိုးဘူး
ตัวลิมไม่ได้โอเคคือต่ออะไรเนาะดีพอลีกูตัวเราแบบรู้ต่อเลยอย่างไรสักวันนี้ด่าที่พูดในส่วนนี้นักข่าวก็ต่อเลยอย่างลีจะงานรู้ได้รู้ส่วนนี้เจมส์ซอกนี่เด็กเชิงต่อเลยไปเจมส์ซอกปีเด็กเชิงมาไปไปไอ้เรื่องนี้ต่อแต่พอเราต่อจะได้แต่พอกูรู้ทีนี้ต้องไหนต้องมาต้องไหนน้องนี่จะมาต่อตาลีตะควักกูในเราค่อยต้องรู้ยาเลยชีเกตตาลีมาท่าแม่ช่วยในรถในแยกการอีกตรงเนี้ยผมมาจนเราลีอะไรท้าวเลยมาปมตัวเราท้าวรู้ยาเลยผมมาในแยกส่วนเราเซนบีบาร์ในแยกตรงเนี้ยเราดีท้าวีเราต้องไปรู้ยาเลยท้าวส่วนในตะควักซะในรถในแยกเราต้องรู้ยาเลยตอนนี้มาท่องอ่ะเรามาโก้ในบัจเจอร์ลีเนี่ยตั้งแต่กูที่เอามือชี้เลยไอ้เราจนเราว่าดีบาร์มาโปรตีนก็เลยเป็นพี่ลีตะควักกูไอ้มาเบခုလိုမျိုးလေးအချိန်လေးအနေငယ်ပေးပြီးတော့ဖြောတော့ကြပါလို့ကျွန်တော်ကတော့အကြံပြုတိုက်တွန်းနှိုးဆော်အပ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်ဗျာနှုတ်ဆက်ပါတယ် See you